မော်ရမြို့မှာပါတီပေါင်းစုံကဝင်ရောက်အရွေးခံမဲ့တော်တော်ကိုယ်စားလှယ်လောင်းတွေနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်းတွေရဲ့အခြေခံမူဝါဒလမ်းစဉ်တွေကိုမြို့ခံလူထုနဲ့အော်တိုဘာလ၄ရက်နေ့ကမိတ်ဆက်ခဲ့ကြပါတယ်။ဒေါက်ခင်မင်းစောသတင်းပေးပို့ထားတာပါ။မော်ရမြို့ကလည်းကိုကြားပြည်ဝင်ပြိုင်မဲ့တတိပုဂ္ဂလတွေနဲ့ပါတီ၄ခုကကိုယ်စားလှယ်လောင်း၁၈ရောက်ရဲ့မူဝါဒလမ်းစဉ်တွေကိုမဲထည့်ကြမဲ့ပြည်သူလူထုတွေသိရှိနိုင်သင့်ဖို့တွဲဆောင်ဆွေးနွေးပွဲပြုလုပ်ခဲ့ကြတာပါ။ဒီပွဲကိုငွေရတက်ကတို့ចောင်းသားတက်မှတ်ကများခွန်ရဲနဲ့ဗီလာအင်တီဂျူကပူပေါင်းစီစဉ်ခဲ့ပါတယ်။ငွေရတက်မှတ်ကဘယ်နိုင်ငံပါတီရဲ့လွှမ်းမိုးမှုဩဇာအောက်မှာမကြောက်ခင်နဲ့ပါတီပေါင်းစုံနဲ့လိုင်ရောညီတွေဆက်ဆံတယ်။ကိုចောင်းသားတက်မှတ်ကရဲ့အဓိကဒုံငန်းဆောင်တာရဲ့တက်မှတ်ကရဲ့အဓိကရွေးချယ်တဲ့ကိုလောက်ဆောင်နေရဆိုရင်ပုံရိပ်ကိုသာထူထောင်နေတဲ့အတွက်ဒီပွဲကိုလုပ်ရမှာနော်။နောက်တစ်ချက်ကလွတ်တော်ဝတ်တယ်လောင်းနေကိုမဲပေးရမယ်အဲဆန္ဒရှင်ဖြစ်လို့ဘယ်လိုတော့ကိုယ်စလေလောင်းကဖြင့်ဘယ်လိုမျိုးမဲဆွဲစီုံထားရဲ့သူ့ရဲ့ဒီချင်းတွေကတော့ဘလို့ရှိတယ်ဆိုတာကိုလေ့လာဆက်စစ်နေတဲ့ဒီပွဲမှာကိုယ်စလေလောင်းအားလုံးကိုကျွန်တော်ဖိတ်ခဲ့ပါလေအခုဆွေးနွေးပွဲကိုမုံရမျိုးညဆန္ဒခမ်းမမှာကျင်းပခဲ့ပြီးမုံရမျိုးကအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့တိတ်ပါဝင်စားသူတွေတက်ရောက်ခဲ့ကြပါတယ်ကျွန်တော်ဒီပွဲကိုလာတက်ရတယ်ကျွန်တော်ဒီပုဂ္ဂလကိုယ်စလေဒီပါတီကိုပူဇော်ပြုပြီးတော့ရှင်းလင်းနဲ့အမှတ်လောင်းနေရဲ့ဘောရတဲ့လူလူပေါ်ထားတဲ့စိတ်ဆင်တာလေးကျွန်တော်လေ့လာမှာဖြစ်ပါလေအခုတွေ့ဆုံဆွေးနွေးပွဲကိုဖိတ်ကြားထားတဲ့ပါတီလေးခုနဲ့ပြည်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်လောင်းတွေတက်ရောက်မလာပဲကြံ့ကိုယ်စားလှယ်လောင်း၁၂ယောက်ကတက်ရောက်လာပြီးသူတို့ရဲ့မူဝါဒလမ်းစဉ်တွေကိုဆွေးနွေးခဲ့ကြပါတယ်ကျွန်တော်အန်ဒီကယူလို့တော့မဲဆန်းအောင်နဲ့အမှန်နဲ့ပြတော်ကိုယ်စားလှယ်လောင်းခင်ဖြစ်ပါလေကျွန်တော်ဒီ2015ရွေးကောက်ပွဲမှာဒီပုဂ္ဂလဝင်ရောက်ရှင်ပြိုင်မှာဖြစ်လို့လွတ်လွတ်လပ်လပ်နဲ့ကျေတုအတန်တန်ရဲ့ဟောနားတော်ပြီးတော့လွတ်လွတ်ရပါပဲကျွန်တော်တောင်းပါကိုယ်စားလှယ်ပါကျေတုကိုယ်စားလှယ်ပါကျွန်တော်ရဲ့ဆောင်မှုကကျေတုသားအရှင်ကျေတုသားလူခင်ပါဒီပွဲကိုတက်လိုက်ဆဲအားဖြင့်ကိုကမျိုးသားလူတော်ကိုယ်စားလှယ်လောင်းဆိုကိုရဲ့ဒီဘဝပြိုင်အရဲတော်ဘုဒ္ဓလင်ချောင်းဘဝမြို့နယ်တွင်မှရှိတဲ့တောင်ပြည်တမအများစုရဲ့ဒီဝါရီဒီခွေလန့်ဥမော်လာဖို့ရအတွက်ချပြဖို့ရအတွက်ဒီဘတ်ဒီနေရာကိုလာပြတော့မုံရမြတ်မှာတတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်လောင်းနှစ်ဦးပါဝင်ပါတီတွေအနေနဲ့တိုင်းဒါစီလုံးညညရေးပါတီမြို့သားဒီမိုကရေစီအဖွဲ့ချုပ်ပြည်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့မြန်မာနိုင်ငံတာသူလယ်သမားဖွံ့ဖြိုးတိုးတက်ရေးပါတီတို့ဝင်ရောက်ရှင်မြိုင်ကြမှာပါကျွန်မခင်မင်းစောပါရှင်